ဆောင်းဦးနေရွေးအတွက်ကျွန်တော်တို့များနိုင်ငံမှာအလုပ်တွေလုပ်ရတယ်ဒါပေမဲ့ကျွန်တော်တို့အထီးချက်နေတဲ့ချိန်မှာကျွန်တော်တို့အင်ကိုအရင်လွမ်းလာပဲဗျ ကိုကလည်းတချင်မဟုတ်ဘူးဝမ်းတွေ့ပေမို့အတင်းရုံရင်လည်းပဲနေ့တွေလာတွေကြော်လာခဲ့ပြီအိမ်ပြန်ချွန်းတဲ့ငါအိမ်ပြန်ချွန်းတဲ့မိသားစုတမင်ဝိုင်းလေးကိုလွမ်းလာနေတယ်ဝေဟင်ဘော်တဲ့ပြန်ပြန်ပြန်ကနေတယ်လင်းရင်ကြီးငယ်ပြီးငါစိတ်လွမ်းပူလာတယ်ဒီနေ့အောင်မြင်ပြီးရောက်ရောက်ပြန်လာမယ်ဝေကချွတ်တဲ့ငါရို ဒင်စီကွဲယာမိသားစုဆောင်ဖို့တောင်းဖို့တောင်းဖို့ခက်ခက်နေလို့အင်္ဂါလေးကြီးဆုံးဖြစ်လို့စဉ်းစားရမို့ရှိတာလေးတွေရောင်းပြီး ဒဇိုင်းလူကြောင့်မစကားရီပြောတာအင်္ဂလိပ်စာမို့ကိုကလည်းတချင်မဟုတ်ဘူးဝမ်းတွေ့ပေမို့အတင်းရုံရင်လည်းပဲနေ့တွေလာတွေကြော်လာခဲ့ပြီအိမ်ပြန်ချွန်းတဲ့ငါအိမ်ပြန်ချွန်းတဲ့မိသားစုတမင်ဝိုင်းလေးကိုလွမ်းလာနေတယ်ဝေဟင်ဘော်တဲ့ပြန်ပြန်ပြန်ကနေတယ်လင်းရင်ကြီးငယ်ပြီးငါစိတ်လွမ်းပူလာတယ် ဒီနေ့အောင်မြင်ပြီးရောက်ရောက်ပြန်လာမယ်ဝေကချွတ်တဲ့ငါတို့အင်စီကွဲဟေးဒီနေ့ပြန်ရောက်ရင်ရှောက်လေကြမယ်ကန်းချီသွားမယ်ငါစိတ်ကူးထားတယ်မိသားစုနဲ့သူညစာစားမယ်နေဝင်ချိန်ကိုတူတူငေးကြည့်မယ် ဘော်တဲ့ပြန်ပြန်ပြန်ကနေတယ်လင်းရင်ကြီးငယ်ပြီးငါစိတ်လွမ်းပူလာတယ်ဒီနေ့အောင်မြင်ပြီးရောက်ရောက်ပြန်လာမယ်ဝေကချွတ်တဲ့ငါတို့အင်စီကွဲယေအေအေအေဝေကချွတ်တဲ့မွေးရမြေစီကွဲနာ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 ဝေကချွတ်တဲ့ငါတို့အင်ကိုကွဲ